MRD4 ရုပ်သံလိုင်းကိုကြည့်ရှုနေကြရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့ထဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပရိသတ်များစိတ်ဝင်စားပြီးဗဟုသုတများရကြအခမ်းအနားတွေကိုအမြဲရိုက်ကူးတင်ဆက်ပေးလျက်ရှိတဲ့ရန်ကုန်မြင့်ကွင်းကျအစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါ။အခုကျွန်တော်ပရိသတ်များကိုရန်ကုန်မြို့ပြည်လန်6မိုင်ခွဲမှာအသစ်ဖွင့်လင်းလိုက်တဲ့ Lotte Hotel and Resort ဖွင့်ပွဲခန္ဓာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်များခင်ဗျာ၊ရန်ကုန်မြို့ရဲ့အချက်အချာကြတဲ့နေရာမှာတည်ရှိပြီးတော့အင်ယာကန်ရဲ့အသားရလှပတဲ့အလှတရားတွေကိုခန်းစားကြည့်ရှုနိုင်မယ်ဒီ Lotte Hotel and Resort ဖွင့်ပွဲခန္ဓာကိုပရိသတ်များအပြည့်စုံရှုစားကြည့်ရှုနိုင်ကြစေဖို့အတွက်ကျွန်တော်တို့အဖွဲ့သားတွေကနေရိုက်ကူးတင်ဆက်ပေးသွားမှာပါ။အားပေးကြည့်ရှုပေးကြပါအောင်ခင်ဗျာ။ပရိသတ်များခင်ဗျာမြန်မာနိုင်ငံရဲ့စီကာဘီစီးပွားရေးအချက်အချာကြတော့ရန်ကုန်မြို့မှာအသစ်ဖွင့်လင်းလိုက်တဲ့ Lotte Hotels and Resort ဖွင့်ပွဲခန္ဓာကိုပြည်လန်6မိုင်ခွဲမှာရှိတဲ့ Lotte Hotel and Resort မှာစီကာတိုင်မြိတ်စွာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်အခမ်းအနားကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုမင်းသိန်းဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မောင်Lotte Hotel and Resort မှာတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များသတင်းနဲ့စာနယ်ဇင်းမီဒီယာသီးသီးမှတာဝန်ရှိသူများစုံကြီးစွာတက်ရောက်ခဲ့ကြတာကိုမြင်တွေ့ခဲ့ရပါတယ်။အခုဖွင့်လင်းလိုက်တဲ့ Lotte Hotel ရန်ကုန်ကိုကိုရီးယားနိုင်ငံရဲ့ Lotte Hotel လုပ်ငန်းစု POSCO Daewoo နဲ့မြန်မာနိုင်ငံမှ IGE Company တို့မှဖက်ဆက်ဖွင့်လင်းလိုက်တာဖြစ်ကြောင်းသိရှိရပါတယ်။ဒီဖွင့်ပွဲခန္ဓာကိုတာဝန်ရှိလူကြီးများမှဖဲကျိုးဖြတ်၍စတင်ဖွင့်လှစ်ပေးခဲ့တာဖြစ်ပြီးအမတ်တရမှတ်တမ်းတင်တပုံများလည်းရှိုက်ကူခဲ့ကြပါတယ်အခမ်းအနားတက်ရောက်လာတဲ့ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနမှတာဝန်ရှိသူတူကို Lotte Hotel ပေါ်အမြင်ကိုအခုလိုပဲမြင်မြင်ခဲ့ပါတယ်โอเคဒီ Lotte Hotel ဟာလို့ရှိရင်ဒီနှစ်ထဲမှာပထမဆုံးဖွင့်လှစ်တယ်ဒါနိုင်ငံတကာရင်းနှီးမြှုပ်နှံမှုဟိုတယ်ဖြစ်ပါတယ်အဲ့တော့အခမ်းအနား600ကျော်ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အခုလိုအပ်နေတဲ့နိုင်ငံသားသားခီးသွေးတွေတဲခုဖို့လိုအပ်နေတဲ့ဒီဟိုပါပေါ့နော်အချက်လက်တွေကိုလည်းကျွန်တော်တို့ကဖြည့်ဆည်းနိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့2012ခုလောက်ဆိုလို့ရှိရင်အခမ်းအနားစီလုံးနေကြီးမြင့်သွားပါတယ်အဲ့ဒီချိန်မှာနိုင်ငံသားသားခီးသွေးတွေရောက်ရှိမှုများပြားပြီးတော့မှာခုနဟိုတယ်အခမ်းလိုအပ်ချက်တွေနေနေအတွက်ကြောင့်မလို့အဲ့ဒီအချိန်မှာဟိုတယ်ခန်းနေစင်းလို့မြင်သွားပါတယ်အခုချိန်မှာဆိုလို့ရှိရင်တော့ဒီမြန်မာနိုင်ငံတနိုင်ငံလုံးမှာပေါ့ဟိုတယ်အခန်းပေါင်း1540ဖြစ်သွားပါပြီအခန်းပေါင်းကလည်း6000ကျော်ဖြစ်သွားပါပြီအကြောင်းမလို့ကျွန်မရန်ကုန်မြို့တင်းမှာဆိုရင်တော့အခန်းပေါင်းဟိုပါဟိုတယ်ပေါင်း300ကျော်ရှိပါတယ်ပြီးတဲ့အခါကျတော့အခန်းပေါင်းက16000ကျော်ရှိပါတယ်အကြောင်းမလို့ဒီရန်ကုန်မြို့ကဆိုလို့ရှိရင် commercial city ဖြစ်ပါတယ်ဟိုပါဒီကဘာနဲ့နိုင်ငံသားများသားမကဘူးပေါ့နော်business man တွေလည်းအများပြလာတဲ့အတွက်ကြောင့်မလို့ဒီလိုနိုင်ငံတကာဟိုတယ်ကြီးတွေဖြစ်လာတဲ့ဟာမြန်မာနိုင်ငံအတွက်အများကြီး impression ဖြစ်ပါတယ်ဟုတ်ကဲ့အခုကျမတို့က2019ကုန်ကားကြီးဆိုလို့ရှိရင်ဒါ Junction City မှာရှိတဲ့ Pan Pacific ကဖွင့်မှာပါထို့အတူပဲကျမတို့ Sheraton Marriott ပေါ့နော် Pullman ဆိုတော့ဒီလိုမျိုးနိုင်ငံတကာ chain hotel များကလည်း2018ထဲမှာ19ထဲမှာဆက်လက်ပြီးဖွင့်သွားဖို့အစီအစဉ်ရှိပါတယ်ရှင်အော်ကျမတို့ဒီဟိုတယ်နဲ့ခီးသွားလာရင်လုပ်ငန်းဝန်ကြီးဌာနအနေနဲ့ကလည်းမြန်မာနိုင်ငံကိုဟလာခီးစဉ်ဒေသတစ်ခုအဖြစ်ဒါမြင့်တင်ဖို့အတွက်လည်းစောင့်ရွက်နေတဲ့အတွက်ကြောင့်မလို့ဒါနိုင်ငံတကာကကမ္ဘာလက်ခီးသွားတွေလည်းအများကြီးလာရောက်မယ်လို့ကျမတို့မျှော်လင့်ပါတယ်အခုဆိုလို့ရှိရင်ကျမတို့ပြည်ထောင်စုဝန်ကြီးရဆိုလို့ရှိရင်ဂျပန်နိုင်ငံမှာကျင်းပပြုလုပ်မယ် Charter Travel Expo ကိုတွားရောက်ပြီးတော့တက်မှာဖြစ်ပါတယ်ဒါကတော့ဒီစက်တင်ဘာလ20ရက်နေ့ကနေသူတွားမယ်ဆိုလို့ရှိရင် Charter Expo ပွဲကတော့စက်တင်ဘာ21ကနေ24ဖြစ်ပါတယ်အဲ့ဒီခါမှာ25ပြီးတော့28ကိုတော့ကျမတို့ ASEAN Japan Center ဌာနမှာပေါ့เนาะမြန်မာနိုင်ငံရဲ့ investment အကြောင်းနောက်မြန်မာနိုင်ငံမှာစောင့်ရနေတဲ့ဒါခီးသွွားလုပ်ငန်းနဲ့ပတ်သက်တဲ့ရင်းနှီးမြှုပ်နှံမှုတွေဘာတွေရှိသေးတယ်ဆိုတော့အဲ့ဒီအကြောင်းအရာတွေကိုကျမတို့ဒီ hotel နဲ့ခီးသွွားလာရေးလုပ်ငန်းဝန်ကြီးဌာနရောနောက်တစ်ခါကျတော့ဒီခီးသွွားလုပ်ငန်းပုဂ္ဂလိကလုပ်ငန်းရှင်တွေပေါ့เนาะသူတို့တွေပါပူးပေါင်းပြီးတော့မှ seminar လေးတွေလုပ်ပါမယ်အဲ့လိုလုပ်ခြင်းအပြင်မြန်မာနိုင်ငံကိုလာရောက်လည်းပဲလည်းလာရောက်ရင်းနှီးမြှုပ်နှံမယ်အဖွဲ့တွေကိုကျမတို့ကဒါသတင်းချက်လက်တွေကိုပေးနိုင်မှာဖြစ်ပါတယ်ခန္ဓာစီစဉ်များကိုဆက်လက်ကျင်းပရမှာညစာစားပွဲအခမ်းအနားကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားစတင်ချိန်မှာတော့ဟ
ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မောင်ကအဖွင့်အမှားစကားပြောကြားခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုမင်းသိန်းကလည်းလော်တင်ဟိုတယ်ကြောင့်အများပြည်သူအတွက်အလောက်ကန့်အခွင့်အလမ်းနဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေတိုးတက်လာမှာဖြစ်ပြီးရန်ကုန်မြို့ရဲ့အမှတ်တင်ကေတာတစ်ခုဖြစ်လာမှာဖြစ်တဲ့အတွက်ဝမ်းမြောက်ခွန်ယူကြောင်းပြောကြားခဲ့ပါတယ်ခန္ဓာတယောက်လာသူတူကိုလည်းလော်ဒစ်ဟိုတယ်ပေါ်အမြင်ကိုအခုလိုပဲမြင်မြန်ခဲ့ပါတယ်။ဟုတ်ကဲ့ကောင်းပါတယ်ဒီကောင်ဆိုရင်ကျွန်တော်တို့ foreign investment လေဒေါ်လာမြန်မာလောက်ပြီးတော့မှလာလို့တာပြီးတော့ဒီဟိုတယ်အနေထားကလည်းအင်းအားကန်ဆောင်မှလည်းရှိတယ်နောက်တစ်ခါကျွန်တော်တို့အင်းအားကန်ကိုလည်းအများကြီးပြူးရတယ်နောက်ပြည်လမ်းမှကြီးအပေါ်မှလည်းရှိတဲ့အတွက်ကြောင့်ဒီဟိုတယ်ကတော့ကျွန်တော်တင်လေးစိတ်နဲ့လည်းတော်တော်နီးပါတယ်တော်တော်အောင်မြင်မဲ့ဟိုတယ်ကြီးပါနောက် resident လည်းပါတယ်ဆိုတော့လူတွေအတွက်လည်းနေရထိုင်ရတာတော်တော်အဆင်ပြေတဲ့နေရာလို့ထင်ပါတယ်အဲ့တော့ကျွန်တော်ကတော့အရန်အောင်မြင်တဲ့တကယ်နိုင်ငံခြား investment နဲ့ hotel တခုရောက်လာလို့လည်းမျက်စိနဲ့မြင်ပါတယ်ဗျဟုတ်ကဲ့မျှော်လင့်ပါတယ်ဘာကြောင့်လဲဆိုတော့ရန်ကုန်နေရာတော့ဟိုနိုင်ငံခြားသားဆိုတော့ဘယ်လိုပဲဖြစ်ဖြစ်လေမြန်မာနိုင်ငံကြီးအရန်ကျဲတယ်ဟုတ်လားစင်ကာပူကဆန်အစထောင်လောက်ကျဲတာဟုတ်အကျဲတဲ့အချိန်မှာဘယ်လိုပဲဖြစ်လာမယ်ဆိုရင်ရန်ကုန်ကတော့ဥစွာလာကြတာများတယ်အဲ့တော့ရန်ကုန်ကတော့ဘယ်လိုပဲဖြစ် hotel ဘလောက်ပဲဆော့ဆော့ occupancy ကတော့ကျွန်တော်ထင်တယ်သူတော်တော်ကောင်းတဲ့အထက်မှာပါတယ်လေပေါ်ဒီ hotel ရောနောက် resident လည်းရှိတယ်မြန်မာနိုင်ငံမှာလည်းနိုင်ငံခြား company အများကြီးဆိုတော့နိုင်ငံခြားဝန်ထမ်းအလုပ်သမားတွေဝန်ထမ်းလုပ်တဲ့လူတွေလည်းအများတယ်များတော့ resident လည်းကျွန်တော်ထင်တယ်အောင်မြင်မယ်ဟိုတယ်လည်းအောင်မြင်မယ်နေရာရရောအစားအသောက်အရာရောဟုတ်လို့မြင်ပါတယ်အခမ်းအနားစီးတဲ့များကိုဆက်လက်ကျင်းပရမှာမြန်မာနိုင်ငံဆိုင်ရာကိုရီးယားတန်ယုံရဲ့အတန်မတ်ကြီးမစ္စတာကင်ဂျောင်ဟီကနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးလော်ဒစ်ဟိုတယ်ရဲ့ Vice Chairman စုံယုံဒေါက်နဲ့ Bosco Dewu Corporation ရဲ့ဥက္ကဋ္ဌနဲ့အမှုဆောင်အရာရှိချုပ်မစ္စတာကမ်မြောင်ဆန်းကလည်းလော်ဒစ်ဟိုတယ်နဲ့ပတ်သက်ပြီးမိတ်ဆက်စကားများပြောကြားခဲ့ကြပါတယ်ပရိသတ်များခင်ဗျာလော်ဒစ်ဟိုတယ်လုပ်ငန်းစုအနေနဲ့ပထမဆုံးလော်ဒစ်ဟိုတယ်ကို1989ခုနှစ်မှာကိုရီးယားနိုင်ငံဆိုလ်မြို့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုဖွင့်လှစ်လိုက်တဲ့လော်ဒစ်ဟိုတယ်ရန်ကုန်မှာ23ခုမြောက်ဖြစ်ပါတယ်။ဟိုတယ်မှာအခန်းပေါင်း343ခန်းပါဝင်ပြီးမင်္ဂလာပွဲများအစည်းအဝေးပွဲများနိုင်ငံတကာအဆင့်မြင့်ညီလာခံများကျင်းပပြုလုပ်နိုင်ရန်အတွက်ခန်းမဆောင်များငှားရမ်းနိုင်ပြီးကိုရီးယားတရုတ်ဥရောပစတိုင်စားသောက်ဆိုင်များနဲ့အစင်းမြင့်ချင်းအကစားခမ်းမများလည်းပါဝင်ကြောင်းသိရှိရပါတယ်ဒီခန်းနာမှာအခမ်းအနားတက်ရောက်လာကြသူများအားဖျော်ဖြေစီစဉ်များနဲ့လည်းဖျော်ဖြေတင်ဆက်ခဲ့ပြီးလော်ဒေးဟိုတယ်မှာပညာသင်ဆုထောက်ပံ့တဲ့အစီအစဉ်လည်းကျင်းပပြုလုပ်ခဲ့ကာအခမ်းအနားကိုအောင်မြင်စွာပြည်မြောက်စေခဲ့ပါတယ်ပရိသတ်များခင်ဗျာမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်လာမှုကြောင့်တိပားမှရင်းနှီးမြှုပ်နှံသူများလာရောက်မှုပိုမိုများပြားလာတဲ့အတွက်စီးပွားရေးအချက်အချာမျိုးတော့ရန်ကုန်မှာဟိုတယ်လိုအပ်မှုများရှိလာနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုအပ်ချက်တွေကိုတစ်ဖက်တစ်လမ်းကနေဖြည့်ဆည်းပေးနိုင်တော့မှာဖြစ်တဲ့ Lotted Hotel and Resort ရန်ကုန်ရဲ့ဖွံ့ဖြိုးအခမ်းအနားကိုပရိသတ်များရှုစားကြည့်ရှုနိုင်ကြစေဖို့အတွက်သတင်းကောင်းပါရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။